ရောင်းပြောပါရဲ့ဘာပြောမှမသိလောက်အောင်ပါပဲအဲ့စင်ပေါ်မှာလည်းငိုခဲ့ပါဟုတ်နဲ့တက်မယ်ဆိုပြီးတော့ဗောနော်တရုတ်ဆောင်လုံးလို့အစားရတွေးထားပြီးသားဗောနော်အဲကြောင့်မလို့ဒီဟာပြီးသွားရင်လည်းတရုတ်ဆောင်ပဲဆက်လုပ်သွားမှာပါရှင်အဖြစ်ချင်တော့ကျွန်တော်ပထမဆုံး audition ဝင်ရတယ် audition မှာလဲ221နဲ့ဆိုတော့ပေါင်းကြရလဲ9ဖြစ်နေရယ်ဒီမှာလဲဗောနော်ဒီဟိုဟာ finally top 20ရဝင်တော့နံပါတ်က055ရောပြောပါရဲ့ဘာပြောမှမသိလောက်အောင်ပါပဲအဲ့စင်ပေါ်မှာလည်းငိုခဲ့ပါဟုတ်အော်ဒီမှာဘာလဲဒီဆိုရမယ်လို့မထင်တာဟုတ်ဟာရပါလေတကယ်ရဲပြောရဲပေါ့နော်ရဝမ်းသာပါရှင်ကျွန်တော်တော့ဟိုစူရသည်ရှိမရသည်ရှိတဲ့ကျွန်တော်အကောင်းဆုံးချပြတယ်ကျွန်တော်အကောင်းဆုံး performance ပေါ့နော်ကျွန်တော်ချပြခြင်းနဲ့ဒီဝင်းနာရမဟိုအောင်မြင်သွားတာလည်းမဟုတ်ဘူးပေါ့နော်ဒီဝင်းနာရပြီးရင်လည်းဆက်ပြီးတော့ကြိုးစားအောင်မယ်အဲနောက်လည်းဒီထပ်ပို့ပြီးတော့ကြိုးစားအောင်မယ်ပေါ့ဝင်းနာရကတော့အရင်တုန်းကတော့လိုချင်ခဲ့တာပေါ့ရမယ်လို့ကရရင်တော့မထင်ခဲ့ပါဘူးဟုတ်ကဲ့ကျွန်တော်ကMRTV 4 Forever Group Talent ကပါဟုတ် new talent မှာကျွန်တော်ဒီ solution လဲကျွန်တော်ဇကာတကာရိုက်ထားပါတယ်အဲနောက်နှစ်မှာပြန်ပါပါ no reason ဆိုပြီးတော့ဟုတ်ကဲ့မှာပေါ့နော်ဟိုဒီပြိုင်ပွဲမပြိုင်ရင်လည်းဟိုတရုတ်ဆောင်တင်တက်မယ်ဆိုပြီးတော့ဗောနော်တရုတ်ဆောင်လုံးလို့အစားရတွေးထားပြီးသားဗောနော်အဲကြောင့်မလို့ဒီဟာပြီးသွားရင်လည်းတရုတ်ဆောင်ပဲဆက်လုပ်သွားမှာပါရှင်ဟိုဒီဟာမတိုင်ခင်ဗောနော် miss ပြိုင်ပွဲတစ်ပွဲဝင်ပြိုင်ခဲ့တယ်ပါရှင် miss intercontinental ကျွန်တော်စပြီးတော့ဒီလောကရောက်တာဆိုရင်2019တုန်းနေရဗောအဲ့တုန်းနေရကျွန်တော်ဟို star and model မှာဝင်ပြီးတော့တက်ခဲ့တယ်ပြီးတော့ TCU ဆိုရပြန်ပွဲလေးလည်းပြန်ခဲ့တယ်အဲ့ TCU ပြန်ပွဲတုန်းနေက Dr. Face က main sponsor ပေးထားအဲ့တုန်းနေကကျွန်တော် Dr. Face ကိုစိတ်ဝင်စားလာပေါ့အဲ့ပြီးတော့ကျွန်တော်အခု2023မှာဆိုလို့ရှိရင် MRTV 4နဲ့ MRTV 4ထဲမှာပေါ့ကျွန်တော်စကားတကားလည်းရထားပါတယ်ဟုတ်ပြောလို့ရပါတယ်အဲ့လိုပဲကျွန်တော်ထွက်ကတော့ဒါကတော့ဟိုနောက်ဆုံးပြိုင်ပွဲအနေနဲ့သတ်မှတ်ပြီးတော့ဝင်ပြိုင်ခဲ့ရအကယ်၍ဒီပြိုင်ပွဲမှာဟိုဝင်နာမရခဲ့ဘူးဆိုလို့ရှင်တော့ကျွန်တော်တရုတ်ဆောင်လို့ကိုပဲဆက်လက်ပြီးတော့လုပ်ပေါင်းပါမယ်ဖြစ်ပါဟုတ်ဟုတ်ပါဆီမလည်းဗောနော်ဒီပြိုင်ပွဲပြီးလို့ရှင်ဟိုရွှေကျိုးရွှေကျိုးတော့ရှောက်ထားသေးပါဒါပြင်ရွှေကျိုးသားပြိုင်မယ်ဆိုပြီးတော့အဲရှောက်ထားသေးပါလေအရင်ဆုံးတော့အဖေနဲ့အမေကိုကတော့မှာပါဟုတ်အကုန်လုံးကတော့မှာပါဒါပြင်ဝင်းနာပါတီရှိရလို့ပြောတယ်။ဒီမှာပေါ့နော်ပထမဆုံးဒီမှာဟိုကမငဲရကိုကိုွယ်ခဲ့တယ်လေဘာဖုံးဖျားကြီးရှိတယ်ဘာဖုံးဖျားကြီးကိုအရင်ဆုံးပေါ့နော်အဲပတ်စံဝတ္ထုငွေတူပြီးလို့ရှိရင်အဖေနဲ့အမေကိုပေါ့ခရော့ပါမယ်။ကျွန်တော်အရင်ဆုံးဝင်းနာရသွားတာဝင်းနာရသွားတဲ့အချိန်ပေါ့နော်အရင်ဆုံးခေါင်းထဲဝင်လာတာတော့အမေနဲ့အဖေပါပဲအမေဆိုရင်ကိုယ်တိုင်လာကြည့်ရဟုတ်ပြီးတော့နောက်ထပ်ဆိုလို့ရှိရင်တော့ဆရာရဲသူကျွန်တော်ကျွန်တော်အရင်တုန်းကလက်တွဲလှုပ်ချင်နေတာကြားလှနေပြီ။ဆရာအရန်စိတ်ထားကောင်းတယ်။အဲ့တော့ဟိုသူကဒီသူ့ရဲ့မော်တော်တွေကိုလည်းညှရတယ်ပေါ့နော်။ပြီးတော့သူတို့တက်ပို့သူတို့တက်ပါစဉ်းစားပေးရပေါ့။ဆရာစိတ်ထားလည်းအရန်ကောင်းတယ်။အားကြောင့်လို့အခုလက်တွဲရမယ်ဆိုတော့ရန်ဝန်သားပါပဲ။သူ့ရွာရောပေါ့နော်။အေးဦးဆုံးဒီမရဲ့အမေပေါ့နော်။မအမေကပြိုင်ပွဲတစ်ချောင်းလုံးလုံးဝပင်မခံပြီးတော့လိုက်ပြီးတော့နောက်ပြီးတော့အပ်ပေးခဲ့ရရန်စပို့ပေးခဲ့ရမအဖေရောပဲပေါ့နော်အလုံးသူမအားရဲ့ခြားရရနေပြီးတော့နောက်ပြီးတော့မလုပ်ပေးခဲ့ရပေါ့မအဖေနဲ့ဟုတ်ကျွန်တော်ရန်ကုန်ကပါပဲဟုတ်ဒီနေ့ဘူးလေးလာကြည့်ဒီနေ့ဆိုရင်ကျွန်တော်တငယ်ချင်းတချို့လာကြည့်ရဲ့ပြီးရင်ကျွန်တော်အမေပေါ့အဓိကလည်းကျွန်တော်အမေလာကြည့်ပါဟုတ်ဟိုမွေးရတော့ရန်ကုန်မှာမွေးရဟိုကငငယ်လေးကငွေဆောင်มาသွားနေရောငွေဆောင်စာတိလို့ဖြစ်သွားအောင်ငွေဆောင်လည်းကိုကဒါတုံးပြီโอเคဟုတ်ကဲ့ဒါတော့အခြေလန်းလို့ပြောလို့ရပါဘောအများကြီးရပါတယ်ဒေါက်တာဖေ့စ်နဲ့ကျွန်တော်တို့အခုဆိုလို့ရှိရင်တစ်နှစ်တာလက်တွဲသွားမှာပေါ့နော်အဲ့အတွက်လည်းဒီတိုင်းမှာ commercial တို့ billboard တို့တွေလည်းထွက်လာမှာပဲဖြစ်ပါတယ်အဲ့အတွက်အရင်လည်းဝမ်းသာပါတယ်ဟုတ်ပါဒီကပထမဆုံးရှင်းတယ်လို့ပြောလို့ရပါတယ်
ထမပွဲဟွာပေါ့နော်အရင်ဟိုဟာဖြစ်ခဲ့ဦးပေါ့ဒီပွဲမှာမှနည်းဟိုဟာနည်းတိုက်ခဲ့တယ်အဲအများကြီးပြင်ဆင်ရမှာပေါ့ကျွန်တော်တို့ဆိုရင်ဟိုလွယ်ချက်တွေကိုအတက်နိုင်ဆုံးဖြည့်ဆည်းပေးရမှာပေါ့အခုလွယ်ချက်တွေကိုကိုယ့်ကိုဖြည့်ဆည်းရမှာပေါ့ဟိုဥပမာဟို body ပိုင်းလို့လို့ရှိရင်လည်းကျွန်တော်တို့ gym ဆော့ရမယ်အဲ့လိုမျိုးပုံစံပေါ့နော်ဟိုရှေးရှောက်အတွက်ကတော့ဟိုကျွန်တော် plan တွေရောရှိပါတယ်ခင်ဗျဟုတ်ဟောဒီမှာဝေဖန်ခင်ရလဲပြောပြောပါပဲသူတို့တော့မှာပေါ့နော်ဟိုဟာအချိန်ဟိုဟိုလုံခံပြီးတော့ကိုယ်ဝေဖန်ပေးရလေကိုယ်ကောင်းစေချင်လို့ပြောပြရလို့ပဲမြင်ပါတယ်ရှင်ကျွန်တော်အတွက် lucky number ကတော့7ပေါ့ဒါပေမဲ့ဒီတစ်ခါ5ရပါတယ်ဖြစ်ချင်တော့ကျွန်တော်ပထမဆုံး audition ဝင်ရတယ် audition မှာလဲ221နဲ့ဆိုတော့ပေါင်းကြရလဲ9ဖြစ်နေရယ်ဒီမှာလဲပေါ့နော်ဒီဟိုဟာ final top 20ရဝင်တော့နံပါတ်က055အေးထပ်ပြီးရောပေါ့နော်နံပါတ်5ပဲပြန်ကြရယ်ဖိုက်နေတော့ဟိုအရင်ကတော့အဲ့လိုမျိုးမရှိခဲ့ဘူးပေါ့။ဟာရင်ကတော့အခုထိခုံနေအောင်ပါပဲ။လက်ဖြားချေဖြားအေးနေအောင်ပါပဲဖြေးတာဖြေးနေရတာပေါ့။အာကျွန်တော်အခုဖြေးရတဲ့မှာအမားအရာကြီးရှိသွားလို့ရှိရင်ကျွန်တော်ဒီကနေပဲတောင်းပန်ပါမယ်ခင်ဗျ။ပထမဆုံးမလို့ပါ။မြမရေပေါ့နော်ဒီဟာဖြေးရပထမဆုံးမလို့မပါပါခဲ့လို့ရှိရင်အားလုံးတောင်းပန်ပါမယ်ရှင်။အာဘူးဆိုလို့ရှိရင်ကျွန်တော်တို့2023 brand model ကြိုင်ပွဲမှာဝင်နိုင်ရသွားတဲ့အတွက်အဲနောက်ပိုင်းနေလဲဒေါက်တာ face နဲ့လက်တွဲပြီးတော့လုပ်သွားမယ်အဲ shoot အစီအစဉ်တွေလည်းအများကြီးရှိပါတယ်အဲ့အတွက်စောင့်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်ညီမရေပေါ့နော်ဒီဟာမှာပေါ့ဒီဒေါက်တာ face မှာပေါ့နော်တစ်နှစ်ပြီးပေါ့အဲဒီဟာမှာလက်တွဲလုပ်သွားပြီးတော့နောက်ထပ်လည်းအမှုပညာအလုပ်တွေအများကြီးဆက်လုပ်သွားမှာပါရှင့်အဲအကြောင်းမို့လို့ညီမကိုလည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ရှင့်အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင့်